Okay, Cenoru. ကျွန်တော်တို့ daily me ကနေဖော်ပြတာကိုဘာသာပြန်တင်ဆက်ပေးရတာဖြစ်ပြီးကျွန်တော်အတန်ဖိုင်သွင်းတဲ့အခါမှာအမှားယွင်းတွေအထင်ငယ်တွေမပြီးတာတွေရှိခဲ့လို့ရှိရင်တောင်းပန်ပါတယ်လို့ပြည့်စုံကြီးကိုပြောကြားချင်ပါတယ်ကျွန်တော်တို့ channel ကိုကြည့်ကြည့်ရတဲ့အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအကယ်၍ subscribe လုပ်ရသေးလို့ရှိရင်မိတ်ဆွေကျေးဇူးပြုပြီး subscribe လုပ်သွားဖို့တောင်းဆိုခြင်းပြီး Facebook page မှာလည်း YouTube ဆိုတာကိုနှိပ်ပြီးကျွန်တော်တို့ channel ကိုဝင်ကြည့်လို့ရနိုင်မှာကြောင်းတင်ကောင်းပါရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ